Minglawa, the portion of Papawaka of the Dhamavara Katha number 119. The story of Anathapindika millionaire. Part 2. The Papawaka ye Katha Papawaka Dhamavara la Papawaka Katha number 119 ma pare. The Anathapindika the Teji ne patete the story ye part 2 ko selectပြီးသွားကြပါမယ်။ ရှေ့က part 1မှာဆိုရင်တထေးကြီးနဲ့အဲ့ဒီတကားဆောင်နဲ့တို့ဟာမြတ်စွာဘုရားရှင်ထံမှာအကြောင်းကိုလျှောက်ကြားခဲ့တယ်။အဲ့ဒီနတ်ကလည်းဘုရားရှင်ရဲ့ခြေတော်ရင်းမှာဥခိုက်ပြီးတော့မှသူ့ရဲ့မှားတာတွေကိုတောင်းပန်ခဲ့တယ်ပေါ့နော်။ဘုရားရှင်ကိုကြောတောင်းပန်တဲ့တထေးကြီးကိုလည်းဝင်ချခဲ့တယ်။ကိုယ့်ရဲ့အပြစ်တွေပေါ့နော်။အဲ့ဒီတကားဆောင်ကသူ့ရဲ့အပြစ်တွေကိုလည်းခွင့်လွှတ်ဖို့တောင်းပန်ခဲ့တယ်။အဲ့ဒီခါမှာ the Buddha desiring to admonish both the wealthy men and the guardian deity, said to them, Dayaka, a person who does evil in the present times sees no evil consequence as long as the evil deed does not bring results. ဘုရားရှင်ကနေပေါ့နော်။ကောင်းမှုကုသိုလ်တွေဒီမကောင်းမှုအကုသိုလ်တွေဟာအကျိုးကွဲပြားတဲ့အစွမ်းအားဖြင့်တထေးကြီးနဲ့ဒီတကားဆောင်လက်တွေကိုဆုံးမလိုတာကြောင့်ဒါရီကတထေးကြီးပေါ့နော်ယခုပြစ္ဆုတ်ပံဘဝမှာပါပဆိုတဲ့မကောင်းတဲ့ညဉ့်ညမ်းတဲ့အမှုကိုပြုတဲ့ပုဂ္ဂိုလ်ဟာအကျင့်များလောက်ကိုပြုအပ်တဲ့မကောင်းမှုအကုသိုလ်ဟာအကျိုးမပေးသေးဘူးထိုမျှလောက်တော့ကာလပတ်လုံးတင့်တင့်ကောင်းမွန်တဲ့အာယုန်တွေကိုတွေ့မြင်နေရအောင်ပါပဲBut when the evil deed ripens, the evildoer will experience evil results for his evil deed. ဒါပေမဲ့လည်းပေါ့နော်အချိန်ကာလတန်လာတဲ့အခါမှာတော့အဲ့ဒီမကောင်းမှုကိုပြုတဲ့ပုဂ္ဂိုလ်အားနော်မိမိပြုထားတဲ့မကောင်းမှုကံရဲ့အကျိုးကိုဖြစ်စီမှာဒါကြောင့်ဒီမကောင်းတဲ့ဒီယုံညံ့တဲ့အကျိုးတွေကိုမကောင်းမှုပြုထားတဲ့ပုဂ္ဂိုလ်ကအချိန်တန်လာရင်တော့နော်ရှောင်လွှဲလို့မရဘဲနဲ့အဲ့ဒီမကောင်းကျိုးတွေကိုတွေ့မြင်ခံစားရတော့မှာဖြစ်တယ်လို့ဘုရားရှင်ကဆုံးမတော်မူပါတယ် The one who does good deed will see the result of evil action as long as the good deed does not ripen and bears result. But when the time comes to ripen the good deed, he will then seize the good result of his good deed. ဒီကောင်းမှုကုသိုလ်တွေကိုပြုတဲ့ပုဂ္ဂိုလ်ဟာလည်းပဲအကျင့်များလောက်တော့ကာလပတ်တိုင်အောင်နော်မိမိပြုခဲ့တဲ့ဒီကောင်းမှုအကုသိုလ်တွေဟာအကျိုးပေးမခံစားရသေးသေးတော့မကောင်းတဲ့အကျိုးတရားတွေကိုတွေ့မြင်ရမှာဖြစ်တယ်တဲ့အကျိုးပေးချိန်တန်းလာပြန်ပြီဆိုရင်တော့မိမိပြုတဲ့ကုသိုလ်ကံကောင်းမှုဟာအကျိုးရရှိစေမှာဖြစ်တယ်အဲ့ဒီအခါမှာကောင်းမြတ်သောဝတ္ထုအာယုန်တို့သာတွေ့မြင်ခံစားရမယ်လို့မိန့်တော်မူတယ်မိန့်တော်မူပြီးတော့ဒီဗုဒ္ဓဘုရားရှင်က then the Buddha preached အောက်ပါဒီဂါထာ119 beginning with Papopi Patati Papan အစချီတဲ့ဂါထာနဲ့ဂါထာ120 beginning with Bhadropi Patati Papan with reference to Anathapindika the wealthy man and the guardian deities as follows ဒီကောင်းမြတ်တဲ့ဝတ္ထုအာယုန်တွေကိုတွေ့မြင်ခံစားရမယ်ဒီလိုမိန့်တော်မူပြီးမှအနာတပိန်တထေးကြီးနဲ့တကားဆောင်နတ်တို့ကိုဒီဘဒရောပိပတ္တိပါပအစချီတဲ့ဂါထာနဲ့ဘဒရောပိပတ္တိပပောပိပတ္တိဘဒရာအစချီတဲ့ဂါထာနဲ့ဘဒရောပိပတ္တိပါပအစချီတဲ့ဂါထာအမှတ်119နဲ့120တို့ကိုဟောတော်မူခဲ့တာလေ့လာမှသာသိရှိရတယ်ပပဝေကဂါထာ number 4ဓမ္မပဒအနေနဲ့ဆိုရင်ဂါထာ119မှာဆိုရင်ပပောပိပတ္တိဗဒ္ဒရံယာဝပပနပစ္စတိယထာသပတ္တိပါပံအာဟပပောပပါနိပတ္တိဒီနောက်ဂါထာပပဝေက number 5
Dhamavra anine so yin Gatha 120 ma so yin Bhadro Pipatati Papan Shawa Bhadram Na Patati Chitasa Patati Bhadram Atha Bhadro Bhadrani Patati. Even an wicked person is happy so long as his evil did not ripen. But when it bears its fruit, he suffers, he sees it. ဒီမကောင်းမှုပြုတဲ့ဒီ wicked person ဟာနော်သူ့ရဲ့ဒီအကုသိုလ်အကျိုးပေးခြင်းမတန်သေးသူကြီးတော့သူဟာတဲ့ကောင်းကျိုးတွေခံစားနေရမှာတဲ့သူ့ရဲ့ဒီအချိန်တန်လာပြီဆိုရင်တော့ဘလို့မှတားမရတယ်သူ့ရဲ့စိုက်ပျိုးထားတဲ့ berries fruit he suffers he sees it မကောင်းကျိုးတွေကိုတွေ့မြင်ခံစားရမှာပါတဲ့ even a good person sees evil deed so long so while his good deed ripened now but when it bears fruit he is happy ဒီသူတော်ကောင်းကလည်းပဲဒီမကောင်းကျိုးတွေဆိုရင်ကြာရှိစွာမခံစားရဘူးသူဟာကောင်းကျိုးတွေကိုစိုက်ပျိုးခဲ့တဲ့အတွက်နော်ဒီကောင်းကျိုးတရားကိုပဲသူဟာခံစားရမှာဖြစ်တယ်လို့ဆိုတာပါနော်ဒီကာယဒုစရိုက်စတဲ့ယုံမှမှုနဲ့ကြုံတဲ့ပုဂ္ဂိုလ်ဖြစ်တဲ့ဒီပပိုးဆိုတဲ့အဓိပ္ပာယ်လေးရတယ်ပေါ့နော်အဲ့လိုပုဂ္ဂိုလ်ဟာရှေးကပြုခဲ့ဘူးတဲ့ဒုစရိုက်ရဲ့စိတ်ဆုံမှုကြောင့်ဖြစ်လာတဲ့ချမ်းသာကိုခံစားရမှာဖြစ်တယ်ဒါကြောင့်မို့သူကကောင်းကျိုးကိုတွေ့မြင်နိုင်နေသေးမှာအချိန်တန်လာရင်တော့သူကဒီမကောင်းကျိုးဒီကိုပဲခံစားရမှာဖြစ်တယ်လို့ဘုရားရှင်ကဒီတထေးကြီးနဲ့တကားဆောင်လက်ကိုဆုံးမထားတဲ့တရားတော်လေးဖြစ်ပါတယ် In Gatha 119 Papor is the person who met with wicked deed ဒီပထမဂါထာအမှတ်119မှာဆိုတော့ပပေါ်ဆိုတာအဓိပ္ပာယ်ကတော့သူကကာယဒုစရိုက်စတဲ့ရုပ်မှမှုနဲ့ကြုံတွေ့ရသောပုဂ္ဂိုလ်ဖြစ်တယ်တဲ့သူကဒီလိုပုဂ္ဂိုလ်ဟာ that person will enjoy happiness which is motivated by unmeritorious deed in the past အဲ့ဒီပုဂ္ဂိုလ်ဟာရှေးကပြုခဲ့မှုတဲ့ဒုစရိုက်ရဲ့စိတ်ဆုံမှုကြောင့်ဖြစ်လာတဲ့ချမ်းသာကိုခံစားရတာဖြစ်လို့ကောင်းကျိုးကိုတော့သူဟာတွေ့မြင်နေရအောင်မှာဖြစ်တယ်လို့ဆိုချင်တာပါ Yawa Papana Pisati means an evil deed that does not bear fruit in the present life and in the next life. Here it means the practice of 10 to 3 darts. Yawa Papana Pisati ဆိုတာကတော့အကျင့်များလောက်ထိုမကောင်းမှုကံကဤဘဝမှာ၎င်းနောက်သွားမယ့်ဘဝမှာ၎င်းအကျိုးမပေးနိုင်သေးလို့ဆိုတာဒီနေရာမှာတော့ဒုစရိတ10ပါးကိုကျင့်သုံးခြင်းကိုဆိုလိုတာဖြစ်ပါတယ် There are 3 types of evil committed through physical deed ဒါကတော့ကာယဒုစရိုက်3ပါးပါ They are panatipata killing သူတစ်ပါးအသက်ကိုတတ်ခြင်းအရိဏဒါန stealing သူတစ်ပါးဥစ္စာကိုခိုးယူခြင်းKamitu Misasara committing adultery with another man's wife. သူတို့ဘာသားမယားကိုပြင်မစော်ကားခြင်းဒါကတော့ကာယဒုစရိုက်3ပါးပဲဖြစ်တယ် There are 3 kinds of dusarita evil committed through speech. ဒါတွေကတော့အခုဒါကတော့ဝစီဒုစရိုက်4ပါးပေါ့နော်အဲ့ဒါတွေဟာဆိုရင်ဘုဒ္ဓဝါဒ telling lies ပညာပြောဆိုခြင်းတို့နော်ပိတုနာဝါစာ fomenting trouble between people နော်ဂုံးပြဂုံးတိုက်ပြုတာပေါ့နော်ဒီချစ်ခင်မှုရှိတဲ့ဒီတငယ်ချင်းတွေလူမျိုးကြားမှာဂုံးပြဂုံးတိုက်ပြုတာတွေနောက် prosawasa using abusive language နော်ဒီတင်ဖြင်းပြောတာမျိုးတွေ and samphaplapawasa engaging in idle talk တင်ဖြင်းတဲ့စကားပြောတာမျိုးတွေပေါ့နော်ဒါကတော့
ဝစီဒုစရိုက်၄ပါးပဲဖြစ်ပါတယ်ဒါလည်းရှောင်ကျင်ရမယ်တရား၄ပါးပါ There are three kinds of mano dusarita evil intents ဒါကတော့ဒီမနောဒုစရိုက်၃ပါးပေါ့နော်စိတ်နဲ့ပြမားတာပေါ့နော်စိတ်နဲ့ရည်ရွယ်တာ They are abhisa covetousness ဒါကတော့သူတစ်ပါးရဲ့ပေါ့နော်စီစိန်ကိုမတရားလိုချင်တာလောဘလွန်ကဲခြင်းမျိုးပေါ့နော်ပြပါတာ thinking of bringing about someone's downfall သူတစ်ပါးကိုပစ္စည်းရပစ္စည်းကြောင်းနော်ကြံစည်နေတာပေါ့နော်ရန်ညှိုးဖွဲ့နေတာမျိုး Now Misa Ditti entertaining wrong views ဒါသူကမှားယွင်းတဲ့အယူဝါဒကိုလက်ခံယူဆနေတယ်ဒီမှားတာကိုပဲသူကပြုံ့မွေ့နေကြတာပေါ့နော်အယူမှားတယ်လို့ဆိုတာပါဒါကတော့စိတ်နဲ့ပြမှားတယ်မနောဒုစရိုက်၃ပါးပဲဖြစ်တယ် When the karma that committed these evil deeds bear fruits in the present life as well as in the next life the evil doer will experience many kinds of suffering in the present life and will also undergo suffering in the near hells. Thus, the evil doer will see only evil consequences. အဲဒါကြောင့်ပေါ့နော်ဒီမကောင်းမှုတွေကိုကျူးလွန်တဲ့ကံဟာဒီဘဝမှာပဲဖြစ်ဖြစ်နောင်ဘဝမှာပဲဖြစ်ဖြစ်အကျိုးပေးတဲ့အခါမှာဤဘဝမှာအမျိုးမျိုးသောနော်အဲ့ရောက်ရဘဝမှာအမျိုးမျိုးသောနှိမ့်ဆက်ညှဉ်းပန်းမှုတွေနောင်ဘဝမှာလည်းဒီလက်ရှိဘဝမှာလည်းအမျိုးမျိုးသောနှိမ့်ဆက်ညှဉ်းပန်းခံရမှုနောင်ဘဝမှာလည်းအပယ်ဆင်းရဲကိုခံစားရမယ်ရှိတော့အဲ့ဒီသူယုံမှာမကောင်းကျိုးကိုပဲရမယ်မကောင်းကျိုးပဲတွေ့မြင်ရမှာလို့ဒါဆိုလိုတာပါဒီဒုစရိုက်ဆေပါတရားကိုကျင့်ကြံခဲ့တဲ့သူပါနော်သူ့ရဲ့ကံဟာဒီဘဝပဲဖြစ်ဖြစ်နောင်ဘဝပဲဖြစ်ဖြစ်အကျိုးပေးနိုင်တဲ့အခါမှာဒီဘဝမှာလည်းသူတစ်ပါးရဲ့နှိမ့်ဆက်မှုခံရမယ်နောင်ဘဝမှာလည်းအပင်ငရင်ကြရမှာဖြစ်လို့ဒီမနောဒုစရိုက်ကာယကံဝစီကံမနောကံဒုစရိုက်ဆေပါဟာရှောင်ကျင်တဲ့တရားတွေဖြစ်တယ်လို့ဒါဆုံးမသွန်သင်ဟောပြောခဲ့တာဖြစ်ပါတယ် There are 10 kinds of Tusarita good conduct ဒီသူစရိုက်တရား10ပါးရှိပါတယ်သူစရိုက်Tusarita is threefold Kaya Tusarita Vasi Tusarita and Mano Tusarita ဒါရဲ့တော့ခုနကငါဒုစရိုက်တရား10ပါးနဲ့သူကတော့ဆန့်ကျင်ဘက်တွေပဲဖြစ်တယ် The Kaya Tusarita consists of 3 aspects of moral conduct. They are Panatipata Virati, refraining from the taking of life. Tudava Atakutachima Shamchin, Harinadana Virati, refraining from taking anything that is not given. Tudava Mapide Usahu, no use Hamjimabu, Mukuyurabo. Kamitu Misasara Virati, abstaining from sexual misconduct. Tudavata Miyago Pima Sokajima Shangjin Sunekayaka Tumba Piti. The 4 kinds of Vasit Tusarita. They are Mudawara Virati, abstaining from telelines. Linya Biosujinga Nishangjinari. Now Pituna Vasa Virati, abstaining from backbiting. Gompi Gongcho Pumujinga Shangjinjini, Pruta Vasa Virati, abstaining from using coarse language. Say Pitin, no, the Yambia Gentleness Piosujinga Shangjinari, Tampa Plapa Virati, abstaining from indulging in ideal talks. Nothing pinnet Sakari, Piosujing, a Jumashi Skari, Piosujing a Shamjin. Tagaro, no, what's the water? No, up in Julian, was he?
Majulum Kauna Bono, Wasi, Tusarai Dia, Liba Pipare Makamu di Shangjinet, no Tusarai Dia, Libaba. There are 3 kinds of Manotusrita, 3 aspects of moral thinking. Taro limia più adebo, no? Di Sarita Vaisaya. Nepatava, and di Manotusrita. Manoka Tumba, no? Tusiye Tumba. Manotusrai Tumba, no? Anabisa, not being converted to Nautica, Abhyabara, not entertaining thoughts of undoing others, and Samadhi, right perception or outlook. No, Anabisa, Turumaya seizing Madiam Lugina, no? Loba, Lungaji Mishida. Now, Pyabara, Abhyabara, are not entertaining thoughts or undoing others. Turuba Pyasia Pyasijang Jensi Janu Pajin Matara, the Maditi, right perception or outlook. Mayunet Yuara, Gulakanjin Donji Mishida, no? The person who are replete with 10 to 3 darts are virtual persons. Dilu. Tusarai Kaya Sevane Pizo needed to look on Sulu Jimpipare. If they experience suffering through the powers of unwholesome karma in the past lives, they will meet with better result. Ari to look on Shiga Buke Bude Tusarai Kanye Swanjang Pite, Sinye no Kanzaya di Shido. Kanzai Meswin to my Makanju to me yama pite. Remember no di Kanju diari with Puke Meswino, Makanju diaria, Quepia Wiloma Kanjuri ube, Yashi Kanzama pite, look, Tapia Singa tea. Kaya does right, sorry, the does right, ya sevane. Tusarai Dia Sevarugo, the Tijine di Takaza, Nadugu Bono, Jive Bido, Shangyan Sangyan Nivule, Hopio Nyamjatangera, Duyare. Shawa Badramna Pisati means the good karma does not yet bear fruits in this life as well as in the next life. Shawa Badrana Pisati Suraga, a chimya lauto kudukaha, Chikulashi Buama Pipi, Nambuama Pipi, a Juma be the Sure Dibe Yavare. Shita means that the good karma brings good results. Shita Suragaro. To Kaune Kaha, Kaune Jugu Biba me Lusulu Pite. Ata Badro. Badani Patati means that one who enjoins gifts and offerings in this life and in the next life will see only good results. Di Ata Badro Badani Patati Suragaro. No Ata Tuka no E Boama Bono. Lapuzoji Sashi Kaune Chanda Nambua Nasising Kazaya Jin Sure Kudukai Jupire Duma Kongju Chanda would me Lusuluji Pare. At the end of the Buddha's discourse, the guardian teacher and Anatta Pindika attained Tota Pati Pala. Niswapia she didn't Ditanaro Sungabe, the Gaza Nat Kale Tota Pati Pugu Dishidore. No, another being the Tijiga leve, Dilube, no, Nia Salonga, the Tijine de Gazanguha, Tota Pati Pugu, Shashi Dore, look, Dark Tishia Bare.
Piachinရဲ့ဒေသနာအဆုံးမှာတကားဆောင်နှံ့နဲ့တထေးကြီးတို့ဟာသောတာပတ္တိဖို့ကိုရောက်ရှိခဲ့တယ်။ Anatta Pindika's performance of charity with good intention is worthy of taking as an example. ဒီအနာတပိန်ဝတ္ထုကတထေးကြီးရဲ့စိတ်စေတနာနဲ့ကောင်းမှုပြုတဲ့အပိုင်းကတော့အင်မတန်မှနီးနာယူပဲကောင်းလာပါတယ်။ Anatta Pindika was bestowed Ittadekar title in performing charity. ဒီအနာတပိန်တထေးကြီးဟာလူရန်မှုဒါယကအရာမှာဣတတေရတဲ့ပုဂ္ဂိုလ်ကြီးလည်းဖြစ်တယ်ဆိုတာသိရှိမှတ်သားရတယ်။ The act of charity does not depend on the kind of offering and the amount of offering, but on Siddhana or goodwill and Tada or generosity. ကောင်းမှုပြုခြင်းဟာလှူပွဲဝတ္ထုပစ္စည်းအပေါ်မှာမိတည်နေတာမဟုတ်ဘူးတဲ့။လှူပွဲဝတ္ထုနည်းပေမဲ့စေတနာတရားထက်သန်ရင်ရရှိလာတဲ့ကုသိုလ်ကလည်းစေတနာအလျောက်အကျိုးရောက်ပါတယ်လို့ဆိုတာပါ။ In making donation, if there is no Siddhana and Tada, it will gain little merit even though a large donation is made. ဒီလှူပွဲပစ္စည်းမြမြပဲများစီကမူစေတနာတရားမထက်သန်ရင်တော့လေ large donation ပဲဖြစ်ပါစေနော် a little merit အနည်းငယ်သောဒီကုသိုလ်လေးကိုပြုပေမဲ့ပစ္စည်းနည်းနည်းနဲ့စေတနာတရားထက်သန်ရင်တော့ဒါကကိုယ့်အတွက်အကျိုးရရှိတာများမယ်donation များပြီးတော့စေတနာတရားမတန့်စင်ဘူးဆိုရင်တော့ကိုယ့်အတွက်အကျိုးမြတ်ကလည်းနော်ဒီလှူဒန်းသလောက်မရနိုင်ဘူးလို့ဆိုတာ There is saying although donation is made about the size of a big banyan tree, merit is not the size of its seed. If the donation is made with near volition, it is highly valued. ဒါကြောင့်မို့နော်ဒီလှူပွဲပစ္စည်းမြင်များစေကမူစေတနာတရားကမထက်သန်မရှိခဲ့ဘူးဆိုရင်တော့ညောင်မင်းကြီးလောက်လှူဝေမဲ့ညောင်စေးလောက်တောင်မတင်ဘူးတဲ့ကုသိုလ်နဲ့ပတ်သက်ပြီးတော့စေတနာထက်သန်စွာပြီးလူတဲ့အခါမှာဒါနကအဖို့အနဲ့ကထိုက်တန်လှပါတယ်လို့ဒါဆိုလိုတာပါ The Buddha preached that the beginning of Kutala Dhamma is purity of Thila and right view, Thila and Dhamma.Dichi ပေါ့နော်ဒါကြောင့်မြတ်စွာဘုရားရှင်ကကုသိုလ်တရားတို့ရဲ့အစကတော့စင်ကြယ်တဲ့သီလနဲ့ဖြောင့်မတ်တဲ့အယူတဲ့နော်သီလနဲ့သမာဓိဋ္ဌိဖြစ်ကြောင်းကိုလည်းဟောကြားထားတာကိုလေ့လာသိရှိမှတ်သားရပါတယ် The guardian deity of the gate of the wealthy man did not perform charity himself, but he even prevented charity.တထေးကြီးရဲ့တကားဆောင်ကတော့မိမိကိုယ်တိုင်လည်းမလူဘူးသူတစ်ပါးရဲ့အလှူကိုလည်းပိတ်ပင်တားမြစ်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ် For this evil deed he immediately lost his dwelling place ဒါကြောင့်အဲ့မကောင်းမှုအကုသိုလ်စိတ်ကြောင့်ပဲချက်ချင်းကိုပဲနေထိုင်ရာဘုံနှံတောင်မှပျောက်ခဲ့ရပါတယ် Therefore lesson to be taken is if one does not perform charity he should not at least forbid others from performing charity ဒါကြောင့်မိမိကိုယ်တိုင်မလူရင်သူတစ်ပါးအလှူဒါနကိုလည်းမတားမြစ်အပ်ဘူးဆိုတဲ့သင်ခန်းစာရရှိတယ်နော်ဒီလှူဒန်းတဲ့အခါမှာလည်းစေတနာတရားထက်တဲ့တန်တန်နဲ့လှူဒန်းမယ်ဆိုရင်အကျိုးထူးရရှိတဲ့အကြောင်းတွေကိုဒီအနာတပိန်တထေးကြီးစတိုရီကနေသင်ခန်းစာတွေများစွာရရှိပါတယ်